Bell Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ပါဒီကနေ့ဩဂတ်စ်လ17ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေထက်ကအချို့ကိုကောက်လုတ်တင်ဆက်သွားမှာဖြစ်ပါတယ်ပထမဆုံးသတင်းကတော့ဘကိုးမှာရေဘေးဒုက္ခတွေ1000ခွဲကျော်ရှိနေတဲ့သတင်းဖြစ်ပါတယ်ဘကိုးမြေကြီးစိုးရိမ်ရေမှတ်ကျော်လာပြီးနောက်ဘကိုးမြို့မှာရေကြီးရေရှမ်းမှုတွေဖြစ်နေလို့လူ1000ခွဲကျော်ရေဘေးရှောင်နေရပါတယ်ဘကိုးမြေကြီးဟာဒီကနေ့နေ့လယ်ပိုင်းအထိဘကိုးမြို့စိုးရိမ်ရေမှတ်အထက်နှစ်ပေခွဲကျော်မြင့်တက်နေတာပါမြင့်တက်နေတဲ့နေရာတွေအနိုင်ပိုင်းရက်ွက်တွေမှာရေကြီးတာဆိုးရွားနေတယ်လို့ကေဆေးကြီးလှုပ်ဆောင်ပေးနေသူတဦးကပြောပါရယ်အနိုင်ပိုင်းနေရာတွေဆိုလူတရက်မြုပ်နေပြီလို့ဒေသခံတွေဖြစ်ကေဆေးကြီးလှုပ်ဆောင်နေသူလည်းဖြစ်တဲ့အမျိုးသားကဆိုပါရယ်စစ်ကောင်စီရဲ့ထွေးအုပ်စည်းရင်အရာဆိုရင်ကေဆေးကြီးစခန်း30နီးပါးဖွင့်ထားရပြီးရေဘေးရှောင်ပြည်သူဟာဒီကနေ့အထိဆိုရင်တော့16000နီးပါးရှိလာပြီလို့သိရပါရယ်ဒေသခံတအူးရဲ့အဆိုအရပဲခူးမှာ၄နှစ်တစ်ကြိမ်ရေကြီးတာကိုကြုံနေရပြီးဒီနှစ်ဟာပိုဆိုးတယ်လို့သိရပါတယ်။မြို့ရင်းကလမ်းတချို့ဆိုရင်ရေကျော်နေတဲ့အတွက်ကားလေးနဲ့ဆန်ကယ်ရီသွားလာဖို့ခက်ခဲနေတာလည်းတွေ့ရပါတယ်။သွားရလာရေးအတွက်ဒေသခံတချို့ကလည်းလှေရီကိုပါအသုံးပြုလာကြပါပြီ။စစ်ကောင်စီမူဇလာရဲ့ခမှန်ချက်အရပဲခူးမြေကြီးဟာမနှက်ဖြံမှာပေဝက်ကန်ကျသွားနိုင်ပေမဲ့ပဲခူးမြို့ရဲ့စိုးရင်ရေမှတ်အထက်မှာပဲရှိနေအောင်မယ်လို့သိရပါတယ်ရှင်။ဒုတိယသတင်းကတော့ထောင်ထဲမှာဆေးဝါးကုသခွင့်မရလို့ချင်းကာကွယ်ရေးတပ်ဖွဲ့ဝင်တဦးကြာဆုံးတဲ့သတင်းပါစစ်ကောင်စီတပ်ရဲ့ဖမ်းဆီးအကျဉ်းချတာကိုခံရတဲ့ချင်းမျိုးသားကာကွယ်ရေးတပ် CNDF တပ်ဖွဲ့ဝင်လူငယ်တဦးအကျဉ်းထောင်ထဲမှာဆေးဝါးကုသမှုလုံလုံလောက်လောက်မရလို့ပြီးခဲ့တဲ့ရက်ပိုင်းကကြာဆုံးသွားပါတယ်ထောင်တွင်းကြာဆုံးသွားတဲ့တပ်ဖွဲ့ဝင်ဟာအသက်29နှစ်အရွယ်ဆလိုင်းဗန်ပြတ်ဟိန်ဖြစ်တယ်လို့ CNDF ကဆိုပါတယ်သူကဖလန်းမြို့ခြေဆိုင် CNDF တပ်ဖွဲ့ဝင်ဖြစ်ပြီးဩဂတ်စ်လ6ရက်နေ့ကကလေးမြို့နယ်အင်းတိုင်လေးအကျဉ်းထောင်မှာနှလုံးရောဂါနဲ့ကွယ်လွန်လာလို့သိရပါဗျ။ဆလိုက်ဗန်ပြတ်ဟိန်ကိုစစ်ကောင်စီကလုံလောက်တဲ့ဆေးဝါးကုသခွင့်မပေးတဲ့ပြင်စစ်ကြောရေးမှာနှိပ်စက်လို့ရတဲ့ဒဏ်ရာတွေနဲ့နှလုံးရောဂါတို့ကြောင့်ကြာဆုံးရတာလို့ CNDF ကဆိုပါတယ်။ဆလိုက်ဗန်ပြတ်ဟိန်ဟာအာဏာသိမ်းပြီး6လကြာမှဖမ်းခံရတာဖြစ်ပြီးတော့ထောင်ဒဏ်10နှစ်ချခံထားရတာဖြစ်ပါတယ်ရှင်။နောက်ထပ်သတင်းကတော့ဒေါ်လာဈေးနဲ့အတူပြည်ရင်း 73cc ဈေးပြန်တက်နေတဲ့သတင်းပါပြည်ရင်း 73cc ဈေးကွက်မှာဒီကနေ့ကစလို့ဓာတ်ဆီနဲ့ဒီဇယ်တလီတာဈေးနှုန်းဟာ700ကျော်ခုန်တက်လာပါတယ်လူသုံးရတဲ့92အောက်တိန်းဟာတလီတာကို2310ကျပ်ဖြစ်လာပြီးမနေ့ကဈေးထက်700ကျော်တက်သွားတာပါဒီဈေးဟာရန်ကုန်မြို့ရင်းဈေးကွက်ပေါက်ဈေးဖြစ်ပြီးစစ်ကောင်စီရဲ့ရည်ညွှန်းတဲ့မြေပြင်ပေါက်ဈေးဟာ750ကျော်ကွာဟပါတယ်စစ်ကောင်စီရဲ့ဒီကနေ့အရင်ညွှန်းဈေးမှာလည်းမနေ့ကဈေးနှုန်းထက်မြင့်နေတာကိုတွေ့ရပါတယ်။ 73cc ဟာဒေါ်လာဈေးနဲ့အတူမြင့်တက်လာတာပါ။ပြီးခဲ့တဲ့ရက်သက်တစ်ပတ်အတွင်းဒေါ်လာကို3300ဝန်းကျင်ရှိရာကနေဒေါ်လာဈေးဟာမနေ့ကစပြီး3500ကျပ်အထိဖြစ်သွားတာပါ။စစ်တပ်အာဏာမသိခင်ကဒေါ်လာဈေး1300ကျပ်သာရှိခဲ့တယ်လို့ဓာတ်ဆီနဲ့ဒီဇယ်ဈေးလည်းတလီတာကိုကျပ်600ကျော်ကျပ်900ဝန်းကျင်ပဲရှိခဲ့တာပါ။ဒါပေမဲ့အာနာသိပ်ပြီးနောက်ပိုင်းမှာ 73cc ဈေးဟာတလီတာကိုကျပ်3000ကျော်အထိစံချိန်တင်မြင့်တက်ခဲ့သလို 73cc ပြက်လန့်မှုတွေပါကြုံခဲ့ရပါတယ်ရှင်။နောက်ဆုံးသတင်းကတော့ပဲခူးတိုင်းအရှိချမ်းညောင်လေးပင်မှာတလအတွင်းတိုက်ပွဲ100နီးပါးဖြစ်ပွားခဲ့တဲ့သတင်းပါ။ပဲခူးတိုင်းအရှိချမ်းညောင်လေးပင်ခရိုင်ထဲမှာပြီးခဲ့တဲ့ဇူလိုင်လအတွင်းစစ်ကောင်စီတပ်နဲ့တိုက်ပွဲ100နီးပါးဖြစ်ပွားခဲ့တယ်လို့ KNU ဗဟိုကစစ်ရေးသတင်းဖော်ပြပါရယ်။ညောင်လေးပင်ခရိုင်ဟာ KNU လက်အောက်ခံကရင်မျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာ3လှုပ်ရှားရနယ်မြေလေးဖြစ်ပါတယ်။အဲ့ဒီနယ်မြေထဲမှာဇူလိုင်လတစ်လအတွင်းမှာတိုက်ပွဲကြီးငယ်96ကြိမ်ဖြစ်ပွားပြီးနှစ်ဖက်အကြဆုံးလည်းရှိခဲ့ပါတယ်။အကြဆုံးစီးရင်ကိုတော့ KNU ကဖော်ပြထားပေမဲ့ People's Spring အနေနဲ့တိကျအတည်မပြုနိုင်သေးပါဘူး။ညောင်လေးပင်ခရိုင်အတွင်းတိုက်ပွဲတွေမှာစစ်ကောင်စီရဲ့ခြေလင်းခြေမြန်တိုက်ခိုက်ရေးတပ်တွေအပြင်အမြောက်တပ်ကပါပါဝင်တိုက်ခိုက်တယ်လို့ KNU ဘက်ကဆိုပါတယ် KNU ဘက်ကလည်းတမဟာ3လက်အောက်ခံတပ်ရင်3ရင်ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ရဲ့တပ်ရင်3ရင်နဲ့အတူ PDF တပ်တွေပါပူးပေါင်းတိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်ဘကိုးတိုင်းအတွင်းတိုက်ပွဲတွေဟာနေပြည်တော်နဲ့တိတ်မဝေးတဲ့ဘကိုးတိုင်းတောင်ဝခရိုင်ထဲကဖြူးမြူနယ်ထဲမှာပါဖြစ်ပွားလာတာကိုလည်းတွေ့ရပါတယ်ရှင်အခုတင်ဆက်ပေးတာကတော့ People Spring ရဲ့တနေ့စာသတင်းတူထွားအစီအစဉ်ပဲဖြစ်ပါတယ်